ဆန္ဒရှင်ပြည်သက်ကြီးမင်္ဂလာပါခင်ဗျာခေပုံရေးစကားဝိုင်းနဲ့ကျေးဇူးလိုက်ပါတယ်ဒီကနေ့ကျွန်တော်တွေ့ဆုံမေးမိမဲ့လူကတော့အနာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေနှုတ်ထွက်ပြီးပါတီတစ်တခုတည်ထောင်လိုက်တဲ့ဒေါက်တာတသက်ခိုင်နဲ့ပဲဖြစ်ပါတယ်ခင်ဗျာသူဘာကြောင့်နာမည်ကျော်ကြားလူကြိုက်များတဲ့နိုင်ငံရေးပါတီတခုကနေနှုတ်ထွက်ပြီးတော့ပါတီတစ်ထောင်နဲ့သူ့ရဲ့နိုင်ငံရေးရှိခိရဘာတွေဖြစ်မလဲဆိုတာနဲ့ပတ်သက်ပြီးတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါNLD ပါတီမှာဒီတန်းဆောင်ခဲ့တဲ့ကိုယ်စားလှယ်ဘဝမှာပါတီဝင်ဘဝမှာပေါ့နော်ဂုံစရာအကောင်းဆုံးအခိုက်အတန့်နေရာဘယ်ခိုက်တက်နေဖြစ်မယ်လို့ထင်လဲခင်ဗျအဲကျမဂုံယူစရာအကောင်းဆုံးကတော့ကျမဟိုကိုယ်စားလှယ်အနေနဲ့ကျမတာဝန်ခြေခြေပြုံပုံတန်းဆောင်နေပေါ့နော်အဲနံပါတ်1ကတော့ပြည်သူကိုကိုစားပြုခြင်းပေါ့နော်ပြည်သူကိုကိုစားပြုပြီးတော့မှကျမလှွတ်တော်ထဲမှာဆွေးနွေးချက်တွေကိုကျမခြေနှက်အားရပါတယ်ရှင်ကျမဟိုလွယ်လွယ်လဲပေါ့ပေါ့လဲမပြောပါဘူးအဲပြောတော့မယ်ဆိုရင်ကျမတေချာစာတွေဖတ်တယ်သူတေသနာစာရန်တွေဖတ်တယ်အဲဖတ်ပြီးတော့မှတေချာကျမဟိုဒီဒီတေချာပြောတာဖြစ်ပါတယ်ရှင်တေချာရေးပါတယ်တေချာပြောပါတယ်ရှင်အဲပြောတာတွေအကုန်လုံးကိုကျမစိတ်ကျဉ်းနှံ့မှုရှိပါတယ်ရှင်ဟုတ်ကဲ့ Okay အခုကတော့ဒါဆိုရင်ဂတိပါလမ်းခွဲဖြစ်ခဲ့လားဟိုပေါ့ရှင်ကျမ NLD ကိုကျေးဇူးတင်ပါတယ်ရှင်ဒီ NLD ကြောင့်မို့လို့ကျမ2015ရွေးကောက်ပွဲမှာနိုင်ပြီးတော့မှဟိုပါတီတည်းရောက်သွားတာပေါ့ Oh sorry လွတ်တော်တည်းရောက်သွားတာပေါ့လေလွတ်တော်တည်းရောက်သွားတော့လွတ်တော်ကိုယ်စားလှယ်တယောက်ရဲ့ရှိတဲ့အတိုင်းဝိုင်းလွတ်တော်ကိုယ်စားလှယ်တယောက်လှုပ်တဲ့အလုပ်တွေကျမလှုပ်ခွင့်ရတဲ့အတွက်ကိုကျမ NLD ကိုကျေးဇူးအများကြီးတင်ပါတယ်ရှင် Okay ကွာပါတီတက်တခုတီထောင်လိုက်ပြီဆိုတော့ဒီပါတီကနေပြီးကောက်ပွဲဝင်မယ်ဆိုရင်ကျွန်တော်တို့2015လောက်ကအတွေ့အကြုံတွေရှိတာပေါ့နော်2015လောက်ကကျွန်တော်ဘယ်လိုတွေ့ခဲ့လဲဆိုတော့တော်ညညိုတင်းတို့ကုကူကြီးတို့နော်ဦးတိန်ညွန်းတို့တူချင်းထူးချွန်ကြပြီမဲ့ NLD နဲ့ရှင်တဲ့အခါမှာတို့ရှုံးနေသွားရတယ်ပေါ့နော်မှန်ပါတယ်အဲ့တော့ဒီအတွက်ကဘာပြင်ဆင်ထားလဲခင်ဗျအကျွန်မတို့ကတော့ပေါ့နော်ဟိုဒါကျွန်မတို့ကဒီမိုကရေစီမှာတာထွက်တာပေါ့နော်2010မှာရွေးကောက်ပွဲပထမအကြိမ်ဖြစ်တယ်ဒုတိယအကြိမ်က2015မှာ2015မှာလည်း NLD ကပထမအဦးဆုံးတတိုင်းပြည်လုံးအတိုင်းအတာနဲ့ဝင်တော့ပြည်သူလူထုရဲ့မျှော်လင့်ချက်ကလည်းတိတ်ကြီးတယ်ပေါ့နော်ပြည်သူလူထုကလည်းအပြောင်းအလဲတိတ်လို့ခြင်းနဲ့ပေါ့ဆိုတော့ရှင်2015မှာရှုံးတဲ့လူက2015မှာကျွန်တော်တို့ဆိုနိုင်တဲ့ထဲပါခဲ့တာပေါ့နော် NLD ရဲ့ဟို platform ပေါ်ကနေကျွန်တော်တို့နိုင်ခဲ့ပေမဲ့ကျွန်တော်တို့နိုင်ခဲ့တဲ့လူတိုင်းတော်တယ်လို့လည်းပြောလို့မရဘူးပေါ့နော်ပြီးလို့ရှင်2015မှာရှင်ပြိုင်ပြီးတော့မှရှုံးပြီးတော့မှကြံခဲ့တဲ့လူတွေကလည်းဟိုညံ့တယ်လို့လည်းပြောလို့မရပါဘူးရှင်။အဲအဲ့ဒီအချိန်မှာရှိတဲ့ပြည်သူလူထုရဲ့အာတီတာပေါ့နော်။ပြည်သူလူထုရဲ့အာတီတာကတော့အပြောင်းလဲကိုလိုချင်တယ်။တော့တမတော်ကနေဥဆောင်ပြီးတော့မှအုပ်ချုပ်ခဲ့တာဟိုဒီ1962ကနေတော်လှန်ရေးကောင်စီအစိုးရကနေစပြီးတော့အုပ်ချုပ်ခဲ့တာ2000နဲ့ဟိုပါပေါ့ရှင်။30မှာတော့ဟိုဒီဒီတမတော်အုပ်ချုပ်ရေးပြီးသွားတယ်။ပြီးတော့လည်းတမတော်ရဲ့ဟိုဒီ backup နဲ့ USDP အစိုးရပေါ့နော်ဦးသိန်းစုံအစိုးရတုန်းကလည်းဟိုတက်လို့ပဲမြင်တဲ့အခါကျတော့ဟိုတက်မဟုတ်တဲ့အဖွဲ့အစည်းကဥဆောင်တာနော်အရတားအစိုးရစစ်စစ်ကိုပြည်သူလူထုကလိုချင်တာပေါ့နော်အဲ့လိုအပြောင်းလဲကာလဖြစ်တဲ့အခါကျတော့ဟိုခုနပြောသလိုပါပဲရှင်ဟိုအရွေးကောက်မခံရပင်မခံရလို့မတော်ဘူးလို့လည်းပြောလို့မရပါဘူးရှင်ရွေးကောက်ခံရလို့လည်းတော်တယ်လို့လည်းပြောလို့မရပါဘူးရှင်ဒါအဲ့အချိန်ကတော့ပြည်သူလူထုရှိတဲ့အာတီတာပေါ့နော်ဆိုလို့ရှိရင်ကျမတို့ဟိုနိုင်ငံရေးဒီနိုင်ငံရေးဒီ political party system ပေါ့ဒီနိုင်ငံရေးပါတီတွေစုဖွဲ့ထားတဲ့ဟိုဒီအဆောက်အုံကြီးကလည်းတဖြည်းဖြည်းပြောင်းလာတာပေါ့ရှင်အခုဆိုရင်နောက်ပိုင်းမှာအဲဥကိုကိုကြီးပါတီပေါ်တယ်ဥရွှေမန်းပါတီပေါ်တယ်ဥဆိုးမောင်တို့ပါတီပေါ်တယ်နောက်ကျွန်တော်တို့သတိမထားမိတဲ့နာမည်တော့ဘယ်သူလဲမသိသေးဘူးဘယ်သူဥဆောင်လဲတော့မသိသေးဘူးပြည်သူအင်အားပါတီတို့ကျွန်တော်တို့ကလည်းကျွန်တော်တို့ပါတီနဲ့ခတ်ဆင်ဆင်နာမည်ဆိုတော့သတိထားမိတာပေါ့ရှင်အဲအဲ့လိုတွေပေါ်တယ်နောက်တိုင်းရင်းသားတွေမှာလည်းတိုင်းရင်းသားပါတီတွေလည်းဟိုပူးပေါင်းကြတာတွေရှိတယ်ပေါ့နော်အဲ့လိုတွေပေါ့ရှင်နိုင်ငံရေးအခင်းချင်းကတော့2015နဲ့2020မှာဟိုအနည်းငယ်တော့ကွာခြားမယ်လို့ကျွန်မထင်တယ်လေဟိုပြီးလို့ရှင်နိုင်ငံဟိုပေါ့နိုင်ငံသူနိုင်ငံသားတွေအာတီတရှိခဲ့တဲ့အရတားဆိုရဆိုတော့အုပ်ချုပ်တာဆိုတော့အတွေ့အကြုံလည်း9နှစ်ရသွားတယ်ပေါ့နော်9နှစ်ရသွားတဲ့အချိန်မှာ2020မှာတော့ဟိုအခင်းချင်းကတော့တမျိုးဖြစ်မယ်လို့ထင်တယ်ရှင်နောက်တစ်ခုကတော့အဲ့ဒါကြောင့်မို့ကျမ NLD ပါတီကထွက်ပြီးထွက်မယ်သို့တော်လည်းနိုင်ငံရေးထဲမှာဆက်ပြီးတော့မှဖြစ်စဉ်ထဲမှာပါရှင်သေးတယ်အဲပြီးလို့ရှင်တိုင်းပြည်တိဆောက်ရေးဖြစ်စဉ်ထဲမှာပါရှင်သေးတယ်လို့ကျမတို့ပြောတဲ့စဉ်းစားတဲ့အချိန်မှာကျမမှာ
ဟိုရွေးချယ်စရာ၃လမ်းရှိတယ်ပေါ့နော်နံပါတ်၁ကတော့တတိပုဂ္ဂလပေါ့ဟိုတတိပုဂ္ဂလတော့ကျွန်မသိအားမတန်ဘူးဘာဖြစ်လို့လဲဆိုတော့နိုင်ငံရေးလုပ်တယ်ဆိုတော့အုံနဲ့ကျင်းနဲ့လုပ်ရမယ်ဟိုနိုင်ငံရဲ့အရေးတစ်ခုလုပ်နိုင်ရမယ်မူဝါဒတွေရှိရမယ်ကိုယ့်ရဲ့ယက်တီချက်တွေရှိရမယ်နောက်အဖွဲ့အစည်းနဲ့လုပ်တာမှအားကောင်းတယ်လို့ကျွန်မယူဆပါတယ်ရှင်အဲ့ဒါကြောင့်မလို့တတိပုဂ္ဂလတော့ကျွန်မအားမတန်ပါဘူးရှင်နောက်တစ်ခုကတခြားပါတီဝင်လို့လည်းကျွန်မရပါတယ်ရှင်ဝင်လို့ရပေမဲ့တခြားပါတီမှာလည်းကျွန်မဟိုစိတ်ထဲမှာဖြစ်ချင်တဲ့ပါတီမျိုးပေါ့နော်အဲ့လိုပါတီမျိုးလဲကျွန်မစိတ်တိုင်းကျကျွန်မမှာမရှိဘူးပေါ့နော်နောက်အဆက်အသွယ်လည်းမရှိဘူးစိတ်တိုင်းကြလည်းအဲမရှိပါဘူးရှင်အဲ့ဒါဒုတိယရွေးချယ်မှုတစ်ခုပေါ့နော်တတိယရွေးချယ်မှုကတော့ကိုယ့်ဟာကိုယ်ပါတီထောင်မလားဆိုတော့လေတယောက်တည်းကတော့မဖြစ်နိုင်ပါဘူးရှင်တယောက်တည်းပါတီထောင်လို့လည်းမဖြစ်နိုင်တော့ကိုယ်နဲ့စိတ်တူကိုယ်တူတွေရှိတဲ့လူတွေဟိုပါပေါ့ဟိုစကားပြောကြည့်ရတာပေါ့ရှင်ပြောကြည့်ပြီးတော့မှစကားပြောကြည့်ရင်ပြောကြည့်ရင်နဲ့မှဟို team လေးပေါ့ရှင်အဖွဲ့လေးတစ်ခုဖြစ်လာတယ်အဲ့အဖွဲ့ကနေပြီးတော့မှတဖြည်းဖြည်းနဲ့စနစ်တကျနဲ့ပုံမှန်လေးအလုပ်လုပ်လာတဲ့အချိန်မှာတော့ဒီနေ့ဒီအချိန်မှာတော့ကျွန်တော်တို့ကျမအပါဝင်ပေါ့နော်တခြားလူတွေပါပါတဲ့ဟိုတီထောင်သူတွေပူးပေါင်းထားတဲ့ဒီစုပေါင်းဦးဆောင်တဲ့ပါတီတရက်တော့ဟိုဒီ register မှတ်ပုံတင်ကြလာပြီပေါ့ရှင် registration ကြလာပြီအဲနောက်တစ်ခါကျတော့ကျမတို့မှာအစဉ်အင့်ဖြစ်နေတာလေးကဘာလဲဆိုရင်ပါတီရဲ့ဖွဲ့စည်းပုံအခြေခံစည်းမျဉ်းပါရှင်ဟုတ်ဆိုလို့ရှင်တိုင်းပြည်မှာလည်းဖွဲ့စည်းပုံအခြေခံဥပဒေဆိုတာတိတ်အရေးကြီးတယ်ပေါ့နော်အရေးကြီးတယ်ဆိုတော့ဟိုအဖွဲ့အစည်းတစ်ခုမှလည်းဒီအဖွဲ့အစည်းကိုဘယ်လိုဖွဲ့စည်းမှလည်းဘယ်လိုအဖွဲ့အစည်းကိုဘယ်လို run မှလည်းပေါ့နော်အဲဆိုတော့ဒီပါတီရဲ့ဖွဲ့စည်းပုံအခြေခံစည်းမျဉ်းလည်းတိတ်အရေးကြီးပါတယ်ရှင်အဲ့ဒါအတွက်ကိုဟုတ်အဲ့ဒါအတွက်ကိုကျမတို့အဖွဲ့ရနေပြီးတော့မှနေနိုင်ငံတကာရဲ့ပါတီတွေရဲ့ constitution တွေကိုကျမတို့သုတေသနပြုတယ်ဖတ်ကြတယ်ပြီးလို့ရှင့်အဲ့ထဲမှာကိုကြိုက်တောင်ရွေးပြီးတော့မှမြန်မာမှုပြုထားတာပေါ့နော်မြန်မာအမည်နဲ့မြန်မာရဲ့နိုင်ငံရေးအခြေအနေနဲ့ကိုက်ညီတာလေးကိုကျမတို့တေချာအချိန်ဆွဲပြီးကျမတို့ရေးထားပါတယ်ရှင်ဟုတ်ကဲ့ဆိုတော့နောက်တစ်ခါကျတော့ပါတီရဲ့မူဝါဒပေါ့နော်ဟိုပါတီထောင်မယ်လို့ပြောလို့ရှင်လူတိုင်းလူတိုင်းပါတီတခုက what is your policy platform ပေါ့ဟို policy ဟိုပေါ့မူဝါဒအနေနဲ့အဲဟိုမူပေါင်းတွေကဘာတွေလဲလို့အများအားအမေးခံရပါတယ်ရှင်အဲ့ဒါတွေအတွက်လည်းကျွန်တော်တို့ပြင်ဆင်နေကြပါတယ်ရှင်ပြင်ဆင်နေကြတော့လေအဲဆိုလို့ရှိရင်ကျွန်တော်တို့ကတော့ဟိုပေါ့ရှင်ကျွန်တော်တို့မြန်မာနိုင်ငံမှာအခုချိန်အထိပေါ့လေအခုချိန်အထိတော့ဟိုလက်တလောအခြေအနေမှာတော့ကျွန်တော်တို့ကဟိုပြောမယ်ဆိုအယောင်နဲ့ပြောမယ်ဆိုတော့အစိမ့်နဲ့အညီပေါ့ရှင်ဆိုလို့ရှင်အစိမ့်ကကြတော့ဟိုပါတီကတော့အမျိုးစုံရှိတာပေါ့နော်ပါတီပုံစံအမျိုးစုံရှိနိုင်တယ်အဲ့ထက်မှကျွန်မနည်းနည်းလေးအထူးပြုပြီးပြောချင်တာတော့ပါတီပုံစံ3မျိုးပေါ့အကြံပြင်းလေဆိုလို့ရှင်အဲ့ဒါလဲ 3P ပါပဲရှင် 3P ကဘာလဲဆိုနံပါတ်1ကတော့ဟိုပတာနလစ်စတစ်ပါတီပေါ့ရှင်ပတာနလစ်စတစ်ပါတီဆိုတာဥပမာဟိုကြန့်ခိုင်ဖွံ့ဖြိုးရေးပါတီလိုမျိုးပေါ့ရှင်ဟိုတက်ရဲ့ backup နဲ့ပါတီဖြစ်တယ်ပြီးလို့ရှင်တိုင်းပြည်ကိုလည်းအကြိုက်အုပ်ချုပ်ဖူးတယ်အုပ်ချုပ်ရေးအတွေ့အကြုံလည်းရှိတယ်ရှိတဲ့အတွက်ကြောင့်မလို့ဟိုဒီကာယကံရှင်တွေအုပ်ချုပ်ခဲ့တဲ့အချိန်မှာအကျိုးပြုခဲ့တဲ့လူတွေလည်းအများကြီးရှိတယ်ပြီးလို့ရှင်ဩဇာညောင်းတဲ့လူတွေလည်းအများကြီးရှိတယ်ခြေတံလက်တံလည်းရှိတယ်ပေါ့နော်အဲကြတဲ့အခါကျတော့ဒါမျိုးပါတီမျိုးကိုကျွန်တော်တို့ကဟိုပတာနလစ်စတစ်ပါတီလို့ခေါ်ပါတယ်ရှင်အဲ့ဒါတော့ဒါကျွန်မကတော့ဟိုသီအိုရီပိုင်းညာပြောတာပေါ့နော်ကျွန်မတို့မြေပြင်အခြေအနေနဲ့ဆက်ဆက်ပြီးတော့နောက်ပြီးတလုံးကတော့ဘာလဲဆိုလို့ရှိရင်ကျွန်မတို့ personalistic party ပေါ့နော်အဲ့ဒါကတော့ဥပမာအကောင်းဆုံးပေးရမယ်ဆိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါရှင်ဟိုတိတ်ဩဇာတိတ်ကမကြီးတဲ့ခေါင်းဆောင်တစ်ယောက်ကိုပဲမိခိုးပြီးတော့မှအကုန်လုံးကခေါင်းဆောင်ကပဲဖြည့်ရှင်းသွားလိမ့်မယ်ခေါင်းဆောင်ကပဲလှုပ်သွားလိမ့်မယ်သူ့ရဲ့အရှိန်အဟွာနဲ့ဟိုဟိုရေစုံလိုက်ကြတဲ့ဟိုဟွာတွေပေါ့ရှင်ရှိတာပေါ့ရှင်ဒီလိုပါတီပေါ့ခေါင်းဆောင်တစ်ယောက်တည်းကိုပဲတိတ်ပြီးမိခိုးတဲ့ပါတီပေါ့ရှင်အဲ့ဒါတော့ personalistic party ရှင်ကြည့်လိုက်တော့ကျမတို့မြန်မာပြည်မှာအကြီးဆုံးပါတီတစ်ခုကဒီ NLD နဲ့ USDP ဖြစ်တယ်ပေါ့နော်ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်နဲ့ကြန့်ခိုင်ဖွံ့ဖြိုးရေးပါတီဖြစ်တယ်ဖြစ်တဲ့အဲ့ပါတီတစ်ခုကတစ်ခုက personalistic ဖြစ်တယ်တစ်ခုက paternalistic party ဖြစ်တယ်ရှင်ကျမတို့တိုင်းပြည်မှာလိုအပ်နေတဲ့ပါတီအမျိုးအစားကဘာလဲဆိုလို့ရှင်ကျမတို့ programmatic party ပေါ့ရှင်ဆိုလို့ရှိရင်ကျမတို့ကတော့ဒီ professional and programmatic party ပေါ့နော်ဆိုလို့ရှိရင်တသည့်ပညာရှင်တွေတွေ့ကြုံရင့်ကျက်သူတွေနေပဲအသီးသီးမှာဟိုဥဆောင်မှုတဲ့လူတွေလုပ်ငန်းရှင်တွေပညာတတ်တွေပေါ့နော်လူငယ်ပညာတတ်တွေနောက်တိုင်းရင်းသားတွေအမျိုးသမီးအမျိုးသားတွေပေါ့နော်အကုန်လုံးဟိုပုံစံပေါင်းစုံနဲ့ပါဝင်တဲ့ဟိုဒီ professional ဖြစ်တဲ့ပါတီဖြစ်ဖို့ကျမတို့ဟိုစူးစမ်းပါတယ်ရှင်လုပ်နေပါတယ်ပြီးလို့ရှိရင်ကျမတို့လုပ်မဲ့ပုံစံကတော့ programmatic party ပေါ့ရှင် programmatic party ဆိုတာကျမတို့က
ကျမတို့က evidence based policy ပေါ့ရှင်ဒီပြည်သူတွေရဲ့ဘဝတွေကိုထဲထဲဝင်ဝင်သုတေသနပြုလေ့လာပြီးတော့မှရရှိတဲ့သုတေသနအချက်လက်တွေပေါ့မူတည်ပြီးတော့မှမူဝါဒရေးဆွဲတာပေါ့ရှင်အဲဒါလေးတွေလုပ်မယ်အဲဒါလေးတွေလုပ်မယ်ရှင်အဲ့ဒါအတွက်ကိုကျမတို့သင်တန်းရှိပါတယ်ရှင်အဲ့ဒါတစ်ခုနောက်တစ်ခုကကြတော့ကျမတို့ပေးပလိုက်တဲ့မူဝါဒတွေဒီဒီကျမတို့ပြည်သူလူထုမှာဖြစ်နေတဲ့ issue တွေပေါ့နော်ခံစားနေရတဲ့စိုးရိမ်ပူပန်မှုတွေခံစားနေရတဲ့ဒုက္ခတွေပေါ့နော်ဒါတွေကိုဖြေရှင်းပေးနိုင်တဲ့ပြည်လည်သွားစေနိုင်တဲ့ solution based strategy ပေါ့ရှင်ဒီဒီအဖြေကိုပြဿနာရဲ့အဖြေကိုဥတီတဲ့ဟိုဒီမဟာဗျူဟာမျိုးပေါ့ရှင်ဒါမျိုးတွေလုပ်ပြီးတော့မှကျမတို့က program ဆိုတာလုပ်ငန်းစဉ်တွေချမှတ်ပြီးတော့မှကျမတို့ဆောင်ရွက်มาဖြစ်တဲ့အတွက်ကျမတို့ဟို PPP ပေါ့နော်ကျမတို့ party name ကလည်းအင်္ဂလိပ်လို့ဆိုပြည်သူ့ရှေ့ဆောင်ပါတီအင်္ဂလိပ်လို့ဆို People Pioneers Party ပေါ့ရှင် People's Pioneer Party ပေါ့ရှင်အဲ့ကြတော့ PPP ပေါ့ရှင်အဲ့ PPP ကလည်းကျမတို့က Professional and Programmatic Party အဲ့ပြီးလို့ရှင် Party with Plans and Policy ပေါ့နော်ဒီမူဝါဒတွေအတိအကျရှိတယ်အဲမူဝါဒတွေအကောင့်ထက်ပေါ်မဲ့မဟာဗျူဟာနဲ့လုပ်ငန်းစဉ်တွေအတိအကျရှိတဲ့ပါတီဖြစ်အောင်နော် Programmatic Party ဆိုပြီးတော့မှအတိုင်းပြည်မှာလိုအပ်နေတဲ့ပါတီပုံစံမျိုးနဲ့ကျမတို့ထွက်ပေါ်လာမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ခုနပြောရတဲ့နေရာမှာလည်းပါတာပေါ့နော်စူပေါင်းကောင်းဆောင်မှုဆိုတာလေးတိထားမိလိုက်တယ်အဲ့ဒါကကျွန်တော်တို့အခုတခြားပါတီတွေတွားနေပုံစံနဲ့ဘယ်လိုကြွားအောင်လဲခင်ဗျာကွာမယ်ရှင်အခုကျမတို့အခုလောက်တုံးဝရင်ကျမတို့က diversity and inclusiveness ပေါ့နော် diversity ဆိုတော့မတူကွဲပြားမှုတွေစုံလင်နေတာပေါ့နော်ဥပမာတချို့က NGO background ကလာမယ်အဲတချို့ကကျမတို့လိုဟိုစီးပွားရေးလုပ်ငန်းရှင်ပေါ့နော်ဒီ private sector background ကလာမယ်တချို့ကကြတော့အစိုးရအလုပ်လုပ်ခဲ့ဘူးတယ်အဲပြီးတော့မှပင်စင်သွားတယ်ဒါမှမဟုတ်အစိုးရအလုပ်ကနေအပြင်ထွက်လာပြီးတော့မှတခြားအလုပ်လုပ်တယ်ပေါ့နော်စသဖြင့်အဲ့လို sector အပြင်လဲဆုံးမယ်ပေါ့เนาะပြီးလို့ရှင် subject အဖြစ်ပြောလို့ရှင်လဲအဲကျမတို့ဒီဘာသာရအဖြစ်ပြောလို့ရှင်လဲအဲလူမှုစီးပွားရေးပါမယ်ဟိုတရားစီရင်ရေးပါမယ်စသဖြင့်ပေါ့မတူညီတဲ့ကဏ္ဍမှာအဲလှုပ်လှုပ်ဖူးတဲ့အတွေ့အကြုံရင့်ကျက်တဲ့သူတွေပေါ့เนาะဒါမျိုးတွေနဲ့စုပေါင်းထားမယ်အဲပြီးလို့ရှင်လူငယ်တွေကိုလဲလူငယ်ပညာတတ်တွေလဲဒီဥဆောင်တဲ့အဖွဲ့ထဲမှာပါပြီးတော့မှအဲဒီလူငယ်တွေကိုလဲနေရာပေးပြီးတော့မှအမျိုးသမီးတွေရောလူငယ်တွေရောပေါ့เนาะနေရာပေးပြီးတော့မှကျမတို့နောက်တိုင်းရင်းသားတွေလည်းကျမတို့နေရာပေးပြီးတော့မှကျမတို့ဥဆောင်မဲ့ဟိုဒီစုပေါင်းကောင်းဆောင်တဲ့ပုံစံမျိုးပါရှင်အဲအဲ့လိုဆိုတဲ့အခါကျအခုချိန်ထိကျမတို့ပါတီကလည်းအခုမှတော့ register ကြတာပေါ့နော် register ကြပြီးကျမတို့ပြင်းပြင်းထန်ထန်စ조사ခဲ့တာတော့ပါတီအဲ registration ရရှိဖို့ရယ်အဲပါတီ constitution ပေါ့နော်ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းကတကယ်ကိုရေရှည်မှာကြီးပွားပြီးတော့စနစ်တကျဟိုပေါ့နော်စနစ်တကျရေရှည်မှာဖွံ့ဖြိုးတိုးတက်နိုင်တဲ့အဖွဲ့အစည်းတစ်ခုဖြစ်အောင်ပေါ့နော်အဲပြီးလို့ရှိရင်ကျမတို့မူဝါဒတွေပေါ့ရှင်ဒါတွေအဲ့ဒါတွေကိုကျမတို့ဟိုဟိုထဲထဲဝင်ဝင်နဲ့တေချာလေးအားဆိုင်ပြီးတော့မှကျမတို့လုပ်ပါတယ်ရှင်အခုတော့အခုချိန်မှာတော့ကျမတို့ပြည်သူလူထုလည်းပွင့်ပွင့်လင်းလင်းချပြလို့ရပြီဆိုတော့တော့ကျမတို့ကအဲ့ပြည်စုပေါင်းဥဆောင်မှုကိုကျမတို့တရုတ်ဖို့မဲ့ဟိုတရုတ်ဖို့တယ်ဆိုတာဒါတရုတ်ဖို့တော့ယုံတက်တက်မဟုတ်ဘဲနဲ့ပြည်သူလူထုထင်ရှားအောင်ကျမတို့ကဒီဒီတည်င်းစာရှင်းလင်းပွဲလည်းလုပ်အောင်မယ်ရှင်အဲကြလို့ရှင်ကျမတို့လူကြီးလူငယ်လူလတ်ပေါ့အမျိုးသမီးအမျိုးသားပေါ့နော်ဟိုနောက် background ဘောင်းဆောင်နဲ့ဒီပါတီဦးဆောင်နဲ့ဒီ founding member တွေအကုန်လုံးကျမတို့ပွဲထုတ်ပြီးတော့မှဒါ teamwork ပေါ့နော်စုစုစည်းစည်းနဲ့ teamwork နဲ့လုပ်တဲ့ကျမတို့ရလတ်တွေကိုကျမတို့ချပြပြီးတော့မှပြည်သူနဲ့မိတ်ဆက်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ခုနပြောရတဲ့မှာတတိထားမိတာတစ်ခုပါပေါ့နော်ပြင်းပြင်းထန်ထန်စ조사ခဲ့ရဆိုတဲ့ထဲမှာ party registration လာပါတယ်အဲ့ဟာပြင်းပြင်းထန်စ조사စရာဟုတ်ဟုတ်ရှင် party registrationရှင်ရတော့ဟုတ် party registration ရတော့ဟိုပါရှင်ဟိုသူ့မူပေါင်းလဲဝင်အောင်လုပ်ရမယ်ဥပဒေပေါင်းတွင်းဝင်အောင်လုပ်ရမယ်လှုပ်ထုံလုပ်နေတိုင်းဝင်အောင်လုပ်ရမယ်ဒါတွေကျမတို့ယူယူသေးသေးလုပ်ခဲ့ပါတယ်ရှင်အဲနောက်တစ်ခုကတော့ဗာလဲဆိုကျမတို့နာမည်လေးပေါ့ရှင်ပထမကျမတို့စတင်တော့ကျမတို့ဖြစ်ချင်တာတော့မြန်မာလူတော့ပြည်သူ့ရှေ့ဆောင်ပါတီပေါ့နော်အင်္ဂလိပ်လူတော့ကျမတို့က People's Progressive Party ပေါ့ PPP ပေါ့နော် P3 လုံးကျမတို့ကဖြစ်ချင်တယ်အင်္ဂလိပ်လူအတူပေါက်က P3 လုံးဖြစ်ချင်တယ်မြန်မာလူကပြည်သူ့ရှေ့ဆောင်ဖြစ်ချင်တယ်ဒါပေမဲ့တော့ Progressive ဆိုတာကိုဘာသာပြန်တဲ့အချိန်မှာဟိုဒီဟိုချင်းမျိုးသားတိုးတက်ရေးပါတီကချင်း progressive party ဆိုပြီး progressive ကိုတိုးတက်ရေးလို့ပြန်နေရှင်အဲဒါ UEC မှာလည်း register လုပ်ထားတယ်ပေါ့နော်ကျမတို့ကြတော့ကျမတို့ကကြတော့ progressive ဖြစ်တယ်ဆိုတာသူများထက်အရှိရောက်တာသူများထက်အရှိကြတာရှေ့ဆောင်တာလို့လဲကျမတို့ကဘာသာပြန်တဲ့အခါကျတော့ကျမတို့ကပြည်သူ့ရှေ့ဆောင်ပါတီကို People's Progressive Party လို့ပြန်တာပေါ့နော်အဲ့ဒါကို UEC ကနေပြီးတော့မှဒီဘာသာပြန်တာဟိုမဖြစ်ဘူးဆိုပြီးတော့ပြောတဲ့အခါကျကျမတို့ dictionary founding member တွေကပေါ့နော် dictionary တွေပါတွေယူပြီးတော့မှ
တော့ရောက်ရှင်းပြပါလေရှင်ရှင်းပြပေမဲ့လည်းအဲကျမတို့လည်းအချိန်အားဖြင့်လည်းကြက်တယ်ပေါ့နော်အချိန်အားဖြင့်လည်းတိတ်နီးကပ်နေပြီအဲပြီးလို့ရှိရင်2020မှာလည်းကျမတို့တာထွက်ချင်တယ်ဆိုတော့လေကျမတို့က UEC ကတော့ဒါသူလှုပ်ရှားရှိတဲ့အလုပ်လုပ်တာပါရှင်အဲလှုပ်ရှားရှိတဲ့အလုပ်လုပ်တဲ့အတွက်ကြောင့်မလို့ UEC နဲ့တော့ကျမတို့အတိုက်ခံပြောပြီးတော့မှအချိန်နေမစွဲနိုင်တော့ဘူးဆိုတော့ကျမတို့က People's Pioneer Party ဆိုပြီးတော့မှတော့အတူကောက်ကိုလည်းပြီးသုံးလုံးလဲထိန်းထားနိုင်တယ်ပြီးမြန်မာနာမည်ကတော့အဓိကကျတာပေါ့ရှင်ဆိုတော့ပြည်သူ့ရှေ့ဆောင်ပါတီလို့ဟိုလုတ်ပြီးတော့မှ People's Pioneer Party PPP ဆိုပြီးတော့မှကျမတို့ပြန်ပြီးတော့မှနာမည်ပြောင်းခဲ့ရပါတယ်ရှင်အဲ့ဒါကိုလည်းကျမတို့ UEC နဲ့ကျမတို့အတိုက်ခံမလုပ်ခဲ့ပါဘူးအဲ့ဒါကလွယ်ပြီးကြံတာဒီအကုန်လုံးက UEC ကသူလုတ်ပေးတဲ့ဟာဥပဒေတိုင်းပဲဆောင်ရွက်ပေးပါတယ်ရှင်ဟုတ်ကဲ့ကျွန်တော်အဲ့မှာတခုသတိထားမိတာပေါ့နော်ဟုတ်ကဲ့ရှင်ဟိုကျွန်တော်ပြည်ထောင်စုတဝန်လုံးလို့ကျွန်တော်သတိထားမိတယ်ပါတီရဲ့ဟိုနယ်မြေကိုလေဆိုတော့အဲ့ဆိုရင်2010ရွေးကောက်ပွဲကျရင်ဝင်ပြိုင်တဲ့အခါမှာတနိုင်ငံလုံးဘယ်လောက်ထိမဲဆန္ဒနဲ့ပွဲထွက်မလဲခင်ဗျ။ဟုတ်အဲ့ဒါတော့လေကျမတို့ကပါတီကအောက်တိုဘာ23ရက်နေ့မှာပါတီ registration ကြရတယ်။အဲကျမတို့ပြင်ဆင်ထားတာတော့ခုနကပြောခဲ့တဲ့ constitution တို့ဟို policy တို့ပေါ့နော် policy framework တို့ဒါတွေကိုကျမတို့ပြင်ဆင်ထားခဲ့တယ်ပေါ့။အဲဒါပေမဲ့ကျမတို့မလုပ်ရသေးတာပါတီဝင်စည်းရုံးရေးတော့ကျမတို့မလုပ်ရသေးဘူးရှင်။ကြဲကြဲပြတ်ပြတ်မလုပ်ရသေးဘူး။အဲမနေ့ကမှစပြီးတော့မှပြည်သူလူထုနဲ့စပြီးတော့မှဟိုပြည်သူ့ရှေ့ဆောင်ပါတီကျမလည်းပါမယ်ပေါ့ဟိုဒါလေးကိုစပြီးတော့မှပြောတဲ့အခါကျတော့အမဒီနေ့မှသာပါတီအကြောင်းပြောတာပါရှင်အဲဒီနေ့ကတော့ဒုတိယနေ့ဖြစ်တော့ကျမပါတီအကြောင်းကိုကျမဟိုနည်းနည်းလေးဟိုမိတ်ဆက်သဘောမျိုးပြောတယ်ပေါ့နော်ပြောတော့အခုမှသာလျင်ကျမတို့ကပါတီစည်းရုံးရေးကိုလုပ်ရမှာရှင်လုပ်ရမယ့်အချိန်ကျတော့ကျမတို့အဓိကဟိုပါပေါ့နော်၃ချောင်းတောက်လို့ပေါ့ရှင်ကျမတို့အဓိကဟိုမန်တိုင်ကြီး၃ခုပေါ့ကျမတို့ပါတီနေနဲ့ဆိုလို့ရှင်နံပါတ်၁ကတော့ဘာလဲဆိုရင်အဲပါတီရဲ့ဒီ institutionalization ပေါ့နော်ဒီ institution ပီတာမှုဖြစ်အောင်အတွက်ကျမတို့ constitution ပေါ့ပါတီရဲ့ဖွဲ့စည်းပုံအခြေခံစည်းမျဉ်းကမန်တိုင်တစ်ခုပေါ့ရှင်။နောက်မန်တိုင်တစ်ခုကတော့ဖြင့်ကျမတို့ရဲ့ပါတီရဲ့ဒီ programmatic party လို့ဖြစ်တဲ့အတွက်ကိုကျမတို့မူဝါဒတွေနဲ့ကျမတို့လုပ်ငန်းစဉ်တွေပေါ့ရှင်။အဲ့ဒါတစ်ခုပေါ့ရှင်။အဲ့ဒါထောက်တိုင်တစ်ခုပေါ့ရှင်။နောက်ဆုံးထောက်တိုင်ကတော့ဘာလဲဆိုလို့ရှင်ပါတီမှာဝင်မဲ့ candidate တယောက်ချင်းစီရဲ့အရေးချင်းပေါ့ရှင်သူ့ရဲ့အရေးချင်းတွေအရေးသွေးတွေသူ့ရဲ့လုပ်ငန်းအတွေ့အကြုံသူ့ရဲ့ပညာရည်ဘယ်လောက်ပြည့်ဝလဲပေါ့နော်စသဖြင့်ဒါတွေဒီ၃ခုနဲ့ကျမတို့သွားမှာဖြစ်ပါတယ်ရှင်အဲ့လိုသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဟိုကျမတို့ကတော့ပါတီဝင်များများလဲကျမတို့စုဆောင်ဖို့လိုတယ်အဲဒါပေမဲ့လည်းအဓိကကတော့ကျမတို့ candidate ကောင်းကောင်းရဖို့ကပိုရေးကြီးပါတယ်ရှင်ဒီ2020မှာတာထွက်ဖို့ဆိုရင်လေအဲ့ဒီ၃ချောင်းတောက်မှာကျမတို့ကတော့အခုတော့၂ချောင်းတော့ရှိနေပေါ့ရှင်နောက်ချောင်းကဒီ party constitution နဲ့ policy framework ပေါ့ပြီးလို့ရှင်ဒီ qualified candidate ပေါ့เนาะကဲဒီ candidate တော်တဲ့ candidate တွေနိုင်ငံရဲ့ဟိုအကျိုးကိုတကယ်တည်ပိုးနိုင်မဲ့အဲတိုင်းပြည်တိဆောက်ရေးဟိုတကယ်ထိတိယောက်ပါဝင်နိုင်မဲ့ candidate တွေကျမတို့ဟိုရွေးဖို့လိုပါတယ်ရှင်အဲ့ဒါအတွက်ကိုကျမတို့ကအခုမှစည်းရုံးရေးကာလအခုမှစတာပါရှင်โอเคပါတီရဲ့ဖွဲ့စည်းပုံအခြေခံစီမံမှာကျွန်တော်တည်ထားမိလိုက်တာတခုက PR ပေါ့เนาะအချိုးကျကိုစားပြုစနစ်ကိုဆိုပြီးတော့ပါတီကအဲ့နိုင်ငံရေးခဏမှတခုပါလာတယ်အဲ့တော့ဒီ PR စနစ်ကိုဟိုဟာဖြစ်မဲ့မိတ်ဆက်မဲ့ပါတီတခုဖြစ်လာတယ်ဟုတ် PR စနစ်ကိုကျမတို့ကတော့ဒါကျမတို့ရဲ့ယက်တီချက်ပေါ့ရှင်ကျမတို့နိုင်ငံရေးယက်တီချက်အရပြောလို့ရှင် proportional representation ဆိုတာအချိုးကျကိုစားပြုခြင်းပေါ့နော်ဒီအချိုးကျကိုစားပြုခြင်းကဘာလို့ဟိုဒီမိုကရေစီတက်သစ္စာတိုင်းပြည်တွေမှာထွန်းသစ္စာတိုင်းပြည်တွေမှာဘာလို့ကောင်းလဲဆိုလို့ရှင်ပါတီအသေးတွေအတွက်နေရာပေးတဲ့ဟိုစနစ်ပေါ့ရှင်ဒါပေမဲ့တော့အဲ့ဒါကတော့ကျမတို့ကဒီဟိုအဲ့ဒါကိုပြောင်းလဲဖို့ကြတော့လဲတော်တော်လေးလှုပ်ယူရအောင်ပါရှင့်အဲဆိုလို့ရှင်ပြည်သူလူထုလည်းဒီ proportional representation ဆိုတဲ့အချိုးကျကိုစားပြုခြင်းကိုပြည်သူလူထုကပြည်သူလူထုကတော့လဲဟိုလက်ခံဟိုနားလည်ရမယ်ပေါ့နော်နားလည်ပြီးလို့ရှင်ဒီအရေးကြီးတဲ့ stakeholder တွေရဲ့သဘောတူညီချက်ရမှာပဲပြောင်းနိုင်မှာပေါ့နော်အဲ့အရွေကြီးကတော့အကြီးလုံးရမှာရှင်ဒါပေမဲ့ကျမတို့ကတော့ပါတီတရက်အနေနဲ့အဖွဲ့အစည်းနိုင်ငံရေးပါတီအဖွဲ့အစည်းတရက်အနေနဲ့ကျမတို့ရဲ့ဟိုနိုင်ငံရေးအရာသဘောတရားသဘောထားကိုကျမတို့ကပြောထားတာဖြစ်ပါတယ်ရှင်နောက်တစ်ခုကကျတော့ကျွန်တော်2020ရွေးကောက်ပွဲပေါ့နော်ရွေးကောက်ပွဲဝင်တဲ့အခါမှာကျွန်တော်ပြည်သူလူထုကကျော်သက်ခိုင်တို့ပါတီကိုမဲပေးဖို့ဆိုတော့မဲပေးရမယ်အဓိကအကြောင်းရင်းကဘာဖြစ်မလဲခင်ဗျာအဓိကအကြောင်းရင်းကတော့ကျမတို့တိုင်းပြည်မှာလိုအပ်နေတဲ့ programmatic party ပေါ့နော်ခုနရှင်းပြတာမူဝါဒအတိအကျရှိတယ်ဒီမူဝါဒတွေအကောင့်ထက်ပေါ်မဲ့မဟာဗျူဟာရှိတယ်လုပ်ငန်းစဉ်တွေအတိအကျရှိတယ်ပေါ့နော်အဲ့လိုမျိုးပါတီမျိုးပြီးလို့ရှိရင်လည်းဒီလိုမျိုးပါတီမျိုးမှာဒီလိုဖြစ်ဖို့လို့အတွက်ကိုဒီတက်သည့်အနေပဲအသီးသီးမှာရှိတဲ့တက်သည့်ပညာရှင်တွေလုပ်ငန်းရှင်တွေအတွေ့အကြုံရင့်ကျက်သူတွေ
ပြီးလို့ရှိရင်လို့ရှိရင်လူငယ်ပညာတတ်တွေနောက်အမျိုးသမီးတွေတိုင်းရင်းသားတွေအားလုံးစုပေါင်းပါဝင်တဲ့ဒီဒီ collective leadership ပေါ့နော်စုပေါင်းဦးဆောင်ခြင်းနဲ့အဲတွားနေတဲ့ဒီလိုမျိုးပါတီမျိုးကတိုင်းပြည်အတွက်အမှန်တကယ်လိုအပ်ပါတယ်ရှင်အဲပြီးလို့ရှိရင်ကျမတို့ကခုန institution ခိုင်ခိုင်မာမာတွားဖို့လို့အတွက်ကိုအခြေခံအုတ်မြစ်ဖြစ်တဲ့အဲခုနကပြောတဲ့ဒီအခြေခံဥပဒေပေါ့နော်ဒီဖွဲ့စည်းပုံအခြေခံစည်းမျဉ်းပေါ့ရှင်ဒီဒီပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းကိုလည်းကျမတို့တေချာလေးလုပ်ထားတယ်အဲပြီးလို့ရှိရင်လည်းကျမတို့ကတကယ်ကိုအရေးချင်းရှိတဲ့ candidate တွေကိုဟိုစီယုံသွားပြီးတော့မှတကယ်လူမှန်နေရာမှာနဲ့ကျမတို့သွားမှာဖြစ်ပါတယ်ရှင်အဲ2020မှာတော့ကျမထင်တာတော့လေဟိုကျမတို့ registration ရတော့ကျမတို့မြန်မာတပြည်လုံးအတွက် registration လုပ်ထားပါတယ်အဲဒါပေမဲ့2020မှာတော့ကျမတို့ကဒီဟိုပေါ့အကုန်လုံးတော့ကျမတို့လွမ်းချုံမှုမရှိနိုင်သေးပါဘူးရှင်ကျမတို့ဟိုသေးချင်းကြီးချင်းကအဓိကမကြပဲねကျမတို့အရေးအသွေးရှိတဲ့လူတွေပေါ့နော်အရေးအတွက်နည်းရင်လည်းနည်းပါစေကျမတို့အရေးအသွေးကိုဦးစားပေးတဲ့ပါတီဖြစ်အောင်ကျမတို့လုပ်သွားမှာဖြစ်ပါဟုတ်ကဲ့2020ကဒီလောက်ပဲလုပ်မယ်ဆိုတော့2030အိမ်မက်တို့2035အိမ်မက်တို့ရှိလာအောင်ပဲပေါ့ဟိုပါပါရှင်နိုင်ငံရေးပါတီတခုလို့ပြောလို့ရှိရင်တော့ဘယ်နိုင်ငံရေးပါတီမဆိုပေါ့နော်ဒီမြန်မာပြည်မှာရှိတဲ့နိုင်ငံရေးပါတီအကုန်လုံးဒီမြန်မာပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုထိထိရောက်ရောက်ပါဝင်ခြင်းလို့နိုင်ငံရေးပါတီဆိုတဲ့ platform ကိုခင်းပြီးတော့မှအဲဒီနိုင်ငံရေးထဲမှာပါဝင်ကြတာပေါ့နော်ဆိုလို့ရှိရင်ဟိုပါတီတိုင်းမှာတော့အိမ်မက်ရှိမှာပါရှင်အဲကျမတို့အနေနဲ့တော့ကျမတို့ကအခုအချိန်နဲ့ကျမကနဦးပြောချင်တာတော့ကျမတို့ 5S ပေါ့နော် 5S ဖြစ်အောင်စူးစမ်းပါမယ်ရှင်နံပါတ် S ကတော့ကျမတို့ small ဖြစ်ပေမဲ့ကျမတို့ significant ဖြစ်ရမယ်သေးပေမဲ့ဟိုသူများတွေတတိထားဟိုပါပေါ့သူများတွေလစ်လူရှုထားလို့မရတဲ့ဒီပါတီဖြစ်အောင်လုပ်မယ်ပေါ့နော်နံပါတ်1ကနံပါတ်2 S ကတော့ solid ဖြစ်အောင်လုပ်မယ်ပေါ့သေးပေမဲ့သေးသေးကြစ်ကြစ်ပေါ့ကျမတို့လုပ်မယ်အဲပြီးလို့ရှိရင် systematic ဆိုတော့စနစ်တကျကျမတို့လုပ်မယ်ပြီးလို့ရှိရင် strategic ဆိုတော့မဟာဗျူဟာမြောက်ဖြစ်အောင်ကျမတို့လုပ်မယ်မဟာဗျူဟာကြကြလုပ်မယ်အဲပြီးလို့ရှိရင် smart ပေါ့ရှင် smart and solution based ပေါ့ရှင်အဲ7 the 8 the တောင်ဖြစ်ကုန်ပြီ S ကလေဆိုလို့ရှိရင်အဲဒီ solution based ဖြစ်အောင်လုပ်မယ်ပေါ့ရှင်ကျမတို့ပြည်သူလူထုတွေခံစားနေရတဲ့ဟိုလူမှုဘဝဒုက္ခတွေကိုဖြေရှင်းပေးနိုင်တဲ့ဖြေရှင်းချက်ကိုပေးနိုင်တဲ့ကျမတို့ဟိုပါတီမျိုးဖြစ်အောင်ကျမတို့လုပ်မှာပါရှင်ဟုတ်ကဲ့ရွေးကောက်ပွဲမှာတော့ပါတီတရားတာပြိုင်ရမှာပဲပြိုင်ရမှာပြိုင်ပြီးွားရင်ရွေးကောက်ပွဲအလွန်ကြရင်ကြတော့ကျွန်တော်တို့ဒီအစိုးရဖွဲ့စည်းပဲဖြစ်ဖြစ်တခြားဒီပြည်သူလူထုအကျိုးအတွက်ပူးပေါင်းဆောင်ရွက်မှုပဲဖြစ်ဖြစ်အဲ့လိုအခြေအနေမျိုးမှာပါတီမဟာမိတ်ပေါ့နော်ဟုတ်ကဲ့ဒါမဟာမိတ် policy ရှိတာပြီပေါ့အဲ့တော့ဒေါက်တာခိုင်တို့ပါတီရဲ့မဟာမိတ် policy ကဘယ်လိုဖြစ်မလဲခင်ဗျအဲကျမတို့မဟာမိတ် policy ကတော့နံပါတ်1ကတော့ကျမတို့နှစ်ပိုင်းခွဲတယ်ပေါ့နော်နံပါတ်1ကတော့ရွေးကောက်ပွဲမတိုင်ခင်မဟာမိတ် policy ပေါ့ရှင်ပြီးရင်ရွေးကောက်ပွဲပြီးမဟာမိတ် policy ပေါ့ရှင်ရွေးကောက်ပွဲမတိုင်ခင်တော့ကျမတို့ကဘာလုပ်ချင်လဲဆိုရင်ကျမတို့လိုအလားတူပါတီအသစ်တွေပေါ့နော်ပါတီအသစ်တွေနဲ့ကျမတို့ပူးပေါင်းဆောင်ရွက်ချင်ပါတယ်အဲ့လိုပူးပေါင်းဆောင်ရွက်ဖို့လို့အတွက်အချက်နှစ်ချက်မှာကျမတို့ပူးပေါင်းဆောင်ရွက်ချင်တယ်ပေါ့ရှင်နံပါတ်1အချက်ကတော့ကျမတို့ကမဲဆန္ဒဒီရှင်ပြိုင်တဲ့နေရာမှာဟိုအညှိနှိုင်းဆောင်ရွက်မယ်ရှင်ဥပမာထားပါတော့ဦးကိုကိုကြီးတို့ပါတီဟိုကဝင်ပြိုင်မဲ့နေရာမှာအဲဦးကိုကိုကြီးတို့လည်းတပြည်လုံးမပြိုင်နိုင်သေးဘူးကျမတို့လည်းတပြည်လုံးမပြိုင်နိုင်သေးတော့အဲမဲဆန္ဒနယ်တွေကျမပူးပေါင်းဆောင်ရွက်ခြင်းနဲ့ဟိုဘာပေါ့ညှိနှိုင်းဆောင်ရွက်ခြင်းနဲ့ဆန္ဒကျမရှိပါတယ်ရှင်ဒီလိုမူဝါဒမျိုးရှိပါတယ်ရှင်အဲ့ဒါဘာလဲဆိုလို့ရှိရင်တော့ပြည်သူလူထုကတော့ဖြင့်ခုနပြောသလိုပဲအနီလဲအနီရဲ့အမာခံပရိသတ်ရှိပါတယ်ရှင်ဟိုအစိမ်းလဲအစိမ်းရဲ့အမာခံပရိသတ်ရှိပါတယ်ရှင်ဒါပေမဲ့အစိမ်းလဲမဟုတ်ဘူးအနီလဲမဟုတ်ဘူးပါတီဆွဲပုပ်ကိုဆွဲမရှိဘူးဟိုတိုင်းပြည်အတွက်အလားလာရှိတဲ့ဟိုပါတီမျိုးမူဝါဒမျိုးနဲ့အဲကန်ဒီဒိတ်မျိုးကိုရွေးချင်တယ်ဆိုတော့လွတ်လွတ်လပ်လပ်မဲပေးမဲ့ဟိုလူတွေလည်းအများပြည်သူလူထုလည်းအများကြီးရှိပါတယ်ရှင်အဲ့ပြည်သူလူထုတွေကအဲ့ပြည်သူလူထုတွေကအစိမ်းလဲမပေးချင်ဘူးအနီလဲမပေးချင်ဘူးပါတီအသစ်တစ်ခုခုကိုရွေးပြီးတော့မှမြေတောင်မြောက်ပြီးပေးချင်တယ်ဆိုတော့အဲလူတွေအတွက်ကိုကျမတို့ကဟိုအစိမ်းလဲမပေးအနီလဲမပေးဆိုရင်အသစ်အချင်းချင်းကျမတို့ပြန်ပြိုင်နေရရင်ဟိုမဲဆန္ဒရှင်တွေကဟိုပါပေါ့နော်ဟိုစိတ်ရှုပ်တာပေါ့ခေါင်းရှုပ်သွားတာပေါ့နော်အဲကြတော့ကျမတို့ကပူးပေါင်းဆောင်ရွက်ချင်ပါတယ်ရှင်မဲဆန္ဒရှင်နေဟိုသူတို့အစ်စ်ထဲမှာဘာလို့ပေးမလဲဆိုရင်ကုမြုတ်နယ်မှာရှိတဲ့ရွေးချယ်စရာတွေကပေးရမှာဆိုတော့အဲကျမတို့ကတော့အဲ့လိုပါတီအစ်စ်ချင်းချင်းပေါ့နော်ဥမာဟိုဥရွှေမန်းတို့ပါတီကြပြန်တော့လဲဟိုသူကလည်းတော်တော်လေးခြေလှမ်းချဲချဲနဲ့သွားနေပြီးတော့မှဟိုပါတီတွေနေရဟိုပေါ့မဲဆန္ဒနေနေရတော်တော်များများမှာဝင်ပြိုင်မယ်ဆိုတော့လေဒါမျိုးကြတော့ညှိလို့လည်းရချင်မှရမှာပေါ့ရှင်ဥမာဥကိုကိုကြီးတို့လိုပါတီမျိုးကျမတို့လိုပါတီမျိုးဆိုရင်ကျမတို့ကမဲဆန္ဒနေတွေသူဝင်တဲ့နေရကိုမဝင်ဘူးကိုဝင်တဲ့နေရသူမဝင်ဘူးဆိုတော့အဲ့လိုပါတီအချင်းချင်းပူးပေါင်းဆောင်ရွက်တာလေးညှိနှိုင်းဆောင်ရွက်တာလေးကျမလုပ်ချင်ပါတယ်ရှင်အဲ့ဒါတော့နံပါတ်1လုပ်ချင်တာပေါ့ရှင်ဒီရွေးကောက်ပွဲမတိုင်ခင်ပေါ့နော်ပြန်နောက်တစ်ခုလောက်ချင်တာကတော့ကျမတို့ think tank ကနေပြီးတော့မှကျမတို့ think tank ကနေပြီးတော့မှဟ
ဟိုဟွာပေါ့ရှင်ဒီစီးပွားရေးနဲ့ဆိုင်တဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုင်တဲ့ဟိုဟွာပေါ့ရှင် master plan လို့မျိုးကျွန်မတို့ဆွဲလိုက်မယ်အဲဆွဲလိုက်ပြီးလို့ရှင်အဲ့ဒါလည်းကျွန်မတို့ပြင်းပြင်းထန်ထန်စူးစမ်းနေပါရှင်အဲ့လိုဆွဲလိုက်တဲ့အချိန်မှာအဲ့လိုဆွဲလိုက်ပြီးတော့မှထွက်လာလို့ရှင်ကျွန်မတို့ကတခြားဟိုပါတီတွေကိုကျွန်မတို့က offer လုပ်ချင်တာပေါ့ရှင်အဲဒီမူဝါဒကိုဟိုဒီ endorse လုပ်ပါသလားပေါ့နော်လုပ်တယ်ဆိုရင်ဒီမူဝါဒပေါ်မှာဒီလူမှုစီးပွားဖွံ့ဖြိုးတိုးတက်ခြင်းပါတီကတော့တီးတန့်စီပေါ့ရှင်ပါတီကတော့တီးကြစီဒါပေမဲ့ဒီမူဝါဒပေါ်မှာအတူတူရက်တဲ့တပ်ပေါင်းစုလိုမျိုးကျွန်တော်တို့လုပ်ချင်ပါတယ်ရှင်အဲကြတော့မဲဆန္ဒရှင်တွေကဟိုပါတီတွေအများကြီးရွေးချယ်စရာထက်စားလို့ရှင်အဲကျွန်တော်တို့မဲဆန္ဒရှင်တွေရွေးချယ်စရာတွေဟိုဟိုစိတ်ရှင်းသွားမှာပေါ့နော်ခေါင်းရှင်းသွားမှာပေါ့ရှင်ကျွန်တော်တို့အဲ့လိုလေးလုပ်ချင်ပါတယ်ရှင်အဲနောက်တစ်ခုကကြတော့ဟိုအဲ့ဒါပြီးမှဘာဖြစ်မလဲဆိုရင်ကျမတို့ဟိုအချိန်နေရတော့တကယ်ဝင်ကြည့်မှပဲသိမှာပေါ့နော်ကျမတို့လည်းအခုမှစတီထောင်တဲ့ပါတီဆိုတော့2020ရွေးကောက်ပွဲပြီးလို့လွှတ်တော်တွေရောက်သွားရင်လဲနော်ဘယ်ပါတီကြီးတွေကဘလောက်ရလဲဆိုတာကျမတို့အချိန်နေရမသိနိုင်သေးဘူးလေမသိနိုင်သေးတော့အဲ့အချိန်ကြရင်လဲကျမတို့ကကျမတို့နဲ့မူဝါဒချင်းတူတယ်သဘောထားချင်းတိုက်ဆိုင်တယ်ပူးပေါင်းဆောင်ရွက်လို့ရတယ်ဆိုတော့လူတိုင်းနဲ့ကျမတို့ကပူးပေါင်းဆောင်ရွက်ဖို့အစဉ်အသင့်ရှိပါတယ်ရှင်ဟုတ်ပါတယ်ရှင်ဟုတ်ပါတယ်ရှင်တော့ကျွန်တော်မေးတဲ့နေရာမှာဒီဖြည့်ဆွတ်ပြီးတော့ကျွန်တော်မေးလိုက်တဲ့နေရာပါနော်မေးတာဟုတ်ကဲ့ရှင်ပြောစရာရှိသေးတယ်ခင်ဗျအခုတော့ကျွန်တော်ပြည့်စုံပြောတာဟုတ်ကဲ့ပါရှင်အော်ကျွန်တော်ပါရှင်ကျမကတော့ဒီမေးတဲ့အတွက်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်မေးတဲ့မေးခွန်းလည်းတော်တော်လေးပြည့်စုံပါတယ်ရှင်ကျမလည်းအေးအေးဆေးဆေးဖြေရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်